เอเอเซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เราเมโกโตรว่าเป็นคนอะไรลูกเมลากะเยเป็นคนอะไรบาลูมิโอเลติโลเมลากะเยอภิยะกูอ่ะပြောมาแกยกูอ่ะพม่าลูมิโอဆိုရင်เป็นคนพม่าเป็นคนพม่าพม่าสกาเนี่ยไทยสกามาเผาะหมาဖြစ်ပါတယ်သူတို့อ่ะกริยาကိုရှင်းဆုံးထားပါတယ်เป็นဆိုတာဖြစ်တယ်လို့တည်ပြရတယ်คนဆိုတာလူဒါမှမဟုတ်လူမျိုးနောက်ကကိုယ့်ရဲ့လူမျိုးနာမည်ကိုတော့နောက်ဆုံးမှာထားပါတယ်ဖြေရမှာပင်ကွန်ဖမပင်ကွန်ဖမပင်ကွန်ဖမကဲကွိုင်းရင်ကျေးတဲ့စကားလုံးလေးတွေထည့်ကြမယ်ဆိုရင်တော့နော်ပင်ကွန်ဖမခါဒီနေရာမှာဓမ္မလူမျိုးဖြစ်ပါတယ်ရှင်လို့ဒီပေးရပါတယ်ကဲမိသားဆိုရင်တော့ပင်ကွန်ဖမခရပ်ဒါတော့ထိုင်းအဗမာလူမျိုးဖြစ်ပါတယ်လို့ပြောပါတယ်ကဲကမောရီးယားတို့လာဝရပြောမယ်ဆိုရင်တော့သူတို့ကကမ္ဘောဒီးယားကိုကမ္ဘူချာလို့အဓိပ္ပာယ်ထွက်ပါကမ္ဘူချာလို့အတန်ထွက်ပါတယ်လာဝရောသူတို့ကလည်းလာဝလို့အဓိပ္ပာယ်အဲနီးနီးဆက်ဆက်လေးပဲထွက်ကြပါတယ်အဲ့တော့ကမ္ဘောဒီးယားလူမျိုးဖြစ်တယ်လို့ပြောမယ်ဆိုရင်ပင်ကွန်ကမ္ဘူချာပင်ကွန်ကမ္ဘူချာပင်ကွန်ကမ္ဘူချာတကယ်ရောကမ္ဘောဒီးယားလူမျိုးဖြစ်ပါတယ်နောက်တစ်ခုကအမင်းများတဲ့စကားလုံးလေးတစ်လုံးရှိပါတယ်အမှန်လို့ပြောမယ်ဆိုရင်ဘာအလုပ်လုပ်လဲဘာအလုပ်လုပ်လဲလို့မိကုန်းကိုထိုင်းလို့ပြောမယ်ဆိုရင်ทำงานอะไรทำงานอะไรทำงานอะไรဒီနေရာမှာတလုံးချင်းအဓိပ္ပာယ်ရှင်းပြမယ်ဆိုရင်ทำဆိုတာလုပ်ပါတယ်လုပ်တယ်လို့အဓိပ္ပာယ်ရပါတယ်။ငန်းဆိုတာလည်းအလုပ်လို့အဓိပ္ပာယ်ရပါတယ်။အရန်ဆိုတာပါလေလို့အဓိပ္ပာယ်ရပါတယ်။အဲ့တော့ဘာအလုပ်လုပ်တယ်လို့မေးရင်ทำงานอะไรทำงานอะไรทำงานอะไรကဲညတမီဆိုရင်တော့ရင်ကျေးပြောမယ်ဆိုရင်ทำงานอะไรคะทำงานอะไรคะทำงานอะไรคะကဲညတလေးညတဆိုရင်တော့ทำงานอะไรครับทำงานอะไรครับทำงานอะไรครับเดเบียร์ก็ปาอลุลุเลยลูกเดเบียร์ยาไปดาวกูอภิเปลี่ยนภิเมย์ဆိုရင်โหวัจจะสกะลงนี้ดิมาทับไปบาပြောออกมาก็แกเยกูอ่ะเอ็งบอลุเตဆိုရင်เอ็งบอเอ็งบอประมาณลูเอ็งบอยูเรียลูပြောရင်เมบ้านเมบ้านเมบ้านแกยกัวเปียนลุเตဆိုရင်เปียนဆိုရင်ก่อสร้าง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 เดเบียซอลุยในสายาเปียนลุเตสายาอารมณ์ကိုก่อสร้างလို့ပြောပါတယ်แกยกัวอลุจันทมาပါလို့ပြောမယ်ဆိုရင်อลุจันทมาပါလို့ပြောမယ်ဆိုရင်กรรมกรกรรมกรကံကွန်ဒါတော့လုတ်ချန်သမားပါလို့လုတ်ကိုကိုတင်မပြောဘဲနဲ့လုတ်ချန်သမားပါလို့ပြောတာပါကဲရေကိုကဆရာဝန်ဆိုရင်တော့ဆရာဝန်ဆိုရင်ပြောရရလို့မော်မော်မော်ကဲကိုကကျောင်းသားဆိုရင်တော့ကဲတက္ကသိုလ်ကျောင်းသားဆိုရင်ပြောရမှာနတ်ဆិក្សាနတ်ဆិក្សាနတ်ဆិក្សាတက္ကသိုလ်ကျောင်းသားနဲ့သူတို့ရိုးရိုးအလဲရထက်တန်းကျောင်းသားနဲ့သူတို့ခေါ်ရာချင်းစကလုံးသုံးလုံးထိုင်မှမတူကြပါဘူး။ခရီးဒီအလဲရန်ထက်တန်းကျောင်းသားလေးတွေဆိုရင်အလုံးကိုသူတို့ကအမျိုးသားရောအမျိုးသမီးရောနတ်ကလျာဏ်လို့ခေါ်ပါတယ်။နတ်ကလျာဏ်လို့ခေါ်ပါတယ်။ခရီးနတ်ဆិក្សាလို့ပြောလိုက်ရတော့ဒါတက္ကသိုလ်ကျောင်းသားပဲလို့သူတို့ပါရိတာဖြစ်ပါတယ်။ခရီးကဘုံကြီးဆိုရင်တော့ဘုံကြီးဆိုရင်พระတေဝရဘုံကြီးလို့တေဝရပါတယ်